မင်္ဂလာပါခင်ဗျာကျွန်တော်ယခုဆက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးရွှေဦးတော်ကြီးတသက်တမတ်တန်းနဲ့တွေ့ခေါ်များမှာဆရာကြီးဒုတိယရွယ်ဒုတိယပိုင်းဖြစ်ပါတယ်ခင်ဗျာဒီကရေးထားတာကမမေ့နိုင်တော့မျက်နှာထားတဲ့ဘယင်မတူတယောက်နဲ့စကားပြောလျက်ရှိစဉ်စကားတလုံးမှသွားသည်ဖြင့်ဘယင်မကအလိုမကျသည့်အနေဖြင့်မျက်လုံးပြူးကျင်ကျင်ခံရသောမင်းခါစားကြောက်ကြသည်ကျွန်ုပ်ထယ်ပို၍ထိတ်လန့်တုန်လှုပ်လိမ့်မည်မထင်ပေအမှန်ကိုရေးရလင်ကျွန်ုပ်သည်စန်ဒီဝီအားချစ်ကြိုက်လျက်ရှိတော်လဲကယောကမီရဲ့ရဲ့စကားပြောလုံးဝမဝင်မဲဘယင်မတယောက်ကဲ့သို့ပင်ကြောက်ရွံ့လျက်ရှိခြင်းမှန်ပါသည်ငါတော့သွားပြီးစိတ်ဆိုးသွားပြီးဘယ်နဲ့လုံးမလဲဘယ်နဲ့မှမလုပ်တတ်ဘူးခံယုံမဲဟုအောင်းမိကားတငယ်ချင်းကိုဖေကိုသာတန်းတမိပါတော်သည်မျက်ခုံးချီခြင်းသည်အလိုမကျသောအတိတ်ဘယ်မှတပါဘာမှမရှိငါတော့လွဲလေပြီးဆိုကယွံကျိုးမရာဖြစ်လျက်ရှိ၏အင်္ဂလိပ်ဝိထုအမြောင်းများဖတ်ဖူး၍16နှစ်သားရှိပြီဖြစ်သောကျွန်ုပ်ကဲ့သို့ဝေးသောလူငယ်တယောက်သည်ဤခေတ်တွင်ရှိလိမ့်မည်မထင်ပေကျွန်ုပ်သည်စိတ်နှလုံးညှို့ငယ်စွာနှင့်ဂျောင်းထဲမှထွက်လာ၍စောစောခိုက်ကစန်ဒီဝီနှင့်အမျိုးကြီးတို့ထိုင်ခဲ့ကြသည့်ဇရက်ကတုံးပေါ်တွင်တယောက်ထဲထိုင်နေ၏တခဏမြာကြာသောအခါအမျိုးကြီးတယောက်ထဲထွက်လာ၍ဆက်ဖြဲဖြဲမျက်နှာထားနှင့်ဟေ့မောင်ဖေးသိန်းမင်းကမကိုဘာပြောလိုက်တာလဲဟေ့မေးလိုက်ရာကျွန်ုပ်မှမျက်နှာထူပူသွား၏စိတ်ဆုတ်သွားသလားမာကြီးရဲ့ငေါမောင်ကတဲအားသေးတာကိုဘယ်လိုပါလိမ့်မာကြီးရဲ့ဘာမျှစကားကောင်းနေကြတာလဲမိမိကခေါ်နေရတော်ရေဂျောင်းဝမဖစ်လိုက်သူမှာဆန်ဒီဝီဖြစ်လျာကျွန်ုပ်ဒီသူ့မျက်နှာကိုလှမ်းကြည့်လိုက်တော့အခါမချုံမချင်းလှုပ်နေသောမျက်နှာထားကိုမြင်ရမှလွတ်စီအမိန့်ကြသောတရားခံကဲ့သို့ရင်ထဲ၌အေးသွားတော်သည်ငါဘော်၌စိတ်ဆုတ်လင်ဤမျက်နှာထားမျိုးမဟုတ်နိုင်ဟုကောင်းနှုတ်ချက်ထုတ်နိုင်လေသည်ဤတွင်ကျွန်ုပ်အားတက်လာသည်နှင့်ဒီခေါ်လိုက်ပါဦးမာကြီးရဲ့ဟေးမလာပါအောင်အေးမလုံနဲ့မိမိကဖုန်းကြီးတွေကိုပြီးလက်ရီကတ်မလို့တဲ့ပြင်ကုန်ပြီးတော့အမျိုးကြီးလဲထသွားရလေရာအုတ်လေကကိုနှစ်ယောက်တည်းတက်သွားကြ၍ထိတ်တို့ရောက်တော့အခါထိတ်တို့ရောက်တော့အခါတွင်စန်ဒီဝီစီကျွန်ုပ်ဘက်သို့ဆက်ခနဲတစ်ချက်လက်ကြည့်၍ကြည့်လိုက်ပုံမျက်နှာထားမှာယနေ့တိုင်မမေ့နိုင်အောင်ဝဲလျက်ရှိပါတော်သည်ကျွန်ုပ်ဒီထိုမျက်နှာထား၏အတိတ်ဘက်ကိုအမျိုးမျိုးတွေးတော့ကြရာနောင်တွင်ဖြစ်ပြသောအချင်းရများကြုံရသည့်တွင်မှမောင်ရင်အပုံနဲ့တော့လွဲကုန်ကြပါလိမ့်မယ်ဟုဆိုလိုဟန်သူကြောင်းစဉ်းစားမိပါတော်သည်ဖူတန်ပေးခြင်းနဲ့ထိုညနဲ့ကျောင်းဆရာအဖွဲ့နှင့်ကျွန်ုပ်သည်ဗရံများစီတီထောင်တိတ်သို့တက်ကြလေရာလမ်းတစ်လျှောက်လုံးတွင်ကျွန်ုပ်ကဲ့သို့တေးချင်းဆိုနိုင်သူတယောက်မှမရှိပေချစ်ကြိုက်ပါသည်ဟုဖွင့်ပြောခြင်းတုံ့ပြန်ဝန်ခံခြင်းမရှိသေးတော့လဲကျွန်ုပ်ဤစိတ်ထဲနိုင်မှုငါတို့နှစ်ယောက်ကဤဘဝတွင်မလဲနိုင်တော့ပြီနည်းနည်းနေ့လည်းညအချိန်မီ၍သူ့မျက်နှာကိုမဝမချင်းကြည့်နိုင်ပြီတော့မြည်နီနီကကကြည့်နိုင်ပြီတော့မြည်ဟူသောစိတ်ကူးသည်လမ်းတစ်လျှောက်လုံးခဏကလေးမှလက်သည်မထင်ပေါ်ပြီးရင်ပေါ်ရင်ဖြစ်နေတော့၏ဂျောင်းမထွက်ကားသာတွင်ဥပိုးစိန်ဤတစ္ဆာထားတီးချင်းတပုတ်ကိုရင်ထဲ၌ပြစ်ချန်လွန်းသည်နှင့်ဟစ်၍ဒီဆိုလိုက်၏မသိညွန့်ရဲ့နှင့်မောင်စိန်ဟာဂဟေနှဖြာကူရွှေနှဖာစုရဲ့နှင့်ရွှေနှဖူးစာလေးလေးနော်ပြဩဆက်ကြနတ်များကြီးမှရေးတတ်ပလီဤတပုတ်ကိုစန်ဒီဝီတို့ကြားလောက်သောနေရာမှတီးဆိုပြီးရထားလိုက်သည်တွင်အပြူကြီးကဟေးမောင်ဖေးသိဆုံးအောင်ဆိုကွဲ့တော်ဟုပြောလိုက်ပြီးစန်ဒီဝီအမေကြီးအပြူကြီးနှင့်အခြားအိမ်သူအိမ်သားတို့ဤအတံများဖြင့်ဝါကနေရဲလိုက်ကြလေရာပံမပေးဖို့ပြောထားသည့်ဆရာပါဦးကဆရာဖေးသိန်းကဖိုတန်ပေးနေရဆရာတို့ရဲ့ဟုပြောလိုက်သည်နှင့်ဆက်၍မဆိုတော့ဘဲနောက်မြပါအမကြီးရဲ့ဟုပြန်ပြောပြီးဆက်လက်တက်သွားကြလေ၏မမေ့နိုင်တော့ညတညာတဲ့တောင်ထိပ်ကြီးဗဒံများစီဒီဖရာတို့ရောက်ကြတော့ခါတော်သလင်းလာဆန်14ရက်လကလည်းထိန်ထိန်ဝင်းလည်းရဲ့အေယဝတီမြေကြီးကိုထိန်ထိန်ကြီးမြင်ရပြန်ဒီဒီတော်၌လည်းဖျောင်းနိုင်မိများဖြင့်ဝင်းဝင်းလည်းလည်းရှိနေပြန်တီးလိုက်သည်နေရီတန်ကလည်းစိတ်ငြိမ်သောတောင်ထိပ်၌ညအချိန်တွင်အသေးနှလုံးတို့ကိုရစ်သွားစီမတက်သားရပြန်ကျွန်ုပ်ဤစိတ်တဲ့ခံကလည်းညှော်လင့်ချက်အမျိုးမျိုးတို့ဖြင့်ပြည့်တင်ဖောင်းကားလည်းရှိပြန်ရလေကကြည်နူးရွှင်မြူးလိုက်ပုံမှာတသက်တာတွင်မမေ့နိုင်ဆုံးသောညတညာနေဖြင့်နှလုံးသားတွင်တစိမ့်နှိတ်ခက်လျက်ရှိပေတော့၏အချစ်နှစ်ပတ်သက်၍ဘာတစ်ခုမှမေမေရရမရှိသေးခြင်းကမှန်ပါ၏တို့ရာတွင်မျက်နာကိုကြည့်နေရလျင်ဘာလို့သိသည်ဟုမတောင့်တပဲကျေနပ်ချင်းအထွတ်ထိပ်သို့ရောက်သည်ဟုယူဆလောက်အောင်တင်းတင်းရောက်ရခြင်းရှိခဲ့သောကျွန်ုပ်ဖို့မှာဤမြလောက်သောချမ်းသာမှုဒီပင်အေယာမဒုက္ခကြီးတစ်ခုဖြစ်နေကလေးပြီစန္ဒီဝီသည်အခြားယောက်ျားတဦးတယောက်နှင့်မျှလက်မထက်သမျှကာလပတ်လုံးကျွန်ုပ်သည်
Leshi chini te dobi manisa chenle nizi. Ii daine ben, linga ne sauni na di huyu le tozenga tenge mi baadi. Paramiya ziri piya wero ma abiyan ki duen, demo wo nai adu siwe laike jaya. Ameji di shiga ne maduwe jano a, saywen zado miyana tamyo ne, khanna khanna lanji di hu, taribyu ge mi di. Dodo, ii di maale jano yi atemiya da pshin na yi. Jijenga ma ma di, saywen zajin hu di ma ga jano yi atem dada pshin na yi di hu, dwe mi yi. Sandy winnie bada da miya duen, jano di go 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 atemi jiwe, amiyan don song leya shiga yi. Jailong aji do jang bi lo, tomo ho, mimi go go yongji mu, confident, ma shi do wadana jang bi lo ma yo nai ma. Ido pshisi, bu banjian lo nai, lo nyan du de yao pshisi ngu, shisha, shita shao long duen, duya ba li o mi. Yuji ma da sen na. Pada miya ziri wero ma bian yao jia di nao da ni nyan ni duen, yuji di, jano do yi ni indu ma lan sabu bao la yi. Ii ngduan jano do yi ee mimshido le haken di ni wangwe de yaw du alokba lwebi tabi wale du biangshi dwa li ya jano di baadun ne edu selle ni taan jimshi yi. Abyoji yaw la do ga malasabu la jimshi vi loto ma miya ga biongja di ya jano ga abyoji ya abota du kodwa do ka de yaw yi miyana gu de yaw lanji ja yi. Jano di sante uya chitja ya na midu go ma di mabibe chay yue bo jimshi ya loto ma miya ga jano ga abyohanji ne nyine bihu temi ja jau ne Nau ni biu biya cha di di. Ya gong biu ji ga san di video e nai a juan da wen. Tue wen. La ghe di. Lekka dong dong wei shi di di. Jano di bo da duen biu ji ya ni ya tangin bi yue. Nyan ni chin san tang jami di duen. Gong do za ga ba ghe di ye ten ne. Fu jang do shi mi do le. Da pe nai ga. Mi di za ga se do miya ma shi ba be ne. Gong do za ga ba la ya ma shi nai hu. Cha cha la yi. To nao biu ji ga. Wang pui ni. Mago men tegay jay da la. Togana nai de mo say donga te bientan do tu na jay pien. Jano yi nan yogu na longa ga song yi do lai di ne. Jano yi miyana ben da miyuda mi pshidwa jengu ab yoji mi nan ya di lakana ne. Du ben an aden wa yi. Jano le yogda ye afi ma bi nai me ngay ji ne bi de yi. Nang de ma. Wajang miya le ma yi. Mi so di do le me ji ga so lai de mong ye. Hoge la ya jano go ling na miya la ma ji ye. Nga mongwa de yura gu, pada miya zi di buwe ma mene du du dwaja de fwe dega, chong se ade yagwa. Ngui dong nong ne say naga diyan di ma me de, saka sa ni de mong ye. Bedunga sa da le bia, buwe ga bian la ma la. Moho hu mong ye, tala lo shi dwa bi, nu belu le de bia. Mi ji ga do kaba ba ba be, do mi ga le mi za ga gu na tong ya ma be. Hai, di lu su bi ja yi wo bia ma ye. Bi ja lu shen di gu ma ji ba la ja lu di le guwe. Jano ga ta yi kong lai chen di. Gan da pien biu wa o ma ji. Ma ga ma gu min jai ni a blau jai bi le gwe. Shidang gade ya ba wai ya. Di jang gu mi ji ga ma di bu mao ye. No bia du ga di do di de mo ho la ma ji ye. Di da bo gwe. Da pien mi ji ga bi da na yu ma de la ya. Ma yu lo ben de lo ma le. Mi ga ba ma biu wu da le mo ho. Ba da miya zi di bwe ga bian no ma mi ji ga. Mi ga ga ka bi a ma ji gu lo lai da be. No, duga go bia. Duga men lo wae sheda de. Nga go dong. Paa ma mi bjobu. Maji ya ba lo tende le bia. Maji ya bjoji bi me nale ba de. Pun lo do mi bjobu bo. Dekhe de lu bak la. Jau ja gali ya ba ma mi bjobu ene. Ming gali ya bjoba ma la mao e. Meji ya ba lo ma lai de le maji ya. Teke jai lo shen mi ba miya lo bi bjokai ma de. Toku do jeno di jene maji ye. Pa miya le do. Jono ga jai da ha, teke jai da ba. Dulewe di lao ba re, aku. Aku jono pwemyo ni yuwe mho la. Dito du si ga zaka da long lao yao, jono. Dongbi, jono u dongbi, bian yo bi wa la. Mi ba miya gu jono lo ba. Du me iya mong si gu lu lai lu, ma ji la ya da, la ya bi we ha, mong ye, se cha ya lao ga yo bo. Dabi me du si ga zaka da long gu jono, jaje ma di de, ma ji ye, de se lao mi bi wa bia. Dilo su mi bi ya da bo mo. Taku ro si de, ma ji. Jono aro ngwi dong nong jia dwi sing na gai dwi. Bari do mada nang bai wu ya. Dari di ba re. Kuran da ma di yao ka ngwi di mo malu wa wu. Mi ji ka le na le ba re. Da bian bai do lao za ka bian ma le ma ji. Na bian ka ro ma ji ye. Turu da mi ni yao ye. Miti la dwa jia malu. Uga bian no la ga me. Miti la gu ba lo le bia. Du mong di yao si de mo la. Di jong gu da mi malu re. Mong ga da mi ba miya ne si ten ta bi ro. Du mong ga da bo ma du so yin wa bia. Ame li si da cha. Tu monga kona dan onay zuin bida lai de. Nga monga na dan nang bu ni di de.
အပြိုကြီးပြန်ကန်နီးနဲ့ကျွန်ုပ်ကတောက်ယူဦးစဉ်ဤတွင်ပန်းအောင်ပြောလိုက်ပြီးမျက်မှောင်ကြီးကိုသလိုမျက်ခုံးကြီးသလိုလှုပ်သွားပုံကြောင်းပြောလိုက်ရာအပြိုကြီးကဒီကြောင့်ခဏခဏပြောပြီးအမကြီးတို့ရေချသေးတယ်ငါမောင်ကတေယူတာကိုဟုတ်တယ်ရေမော့ကပြောရင်ပြန်သွားလိမ့်သည်ဤတွင်မှာသခိုင်းတော်ဝင်း၌ချောင်းလီကအတဲ့တွင်စန်တီဝီကကျွန်ုပ်ကလှည့်ကြည့်လိုက်တော့မျက်နှာထား၌မောင်ရင်အဘုံနဲ့တော့လွဲကုန်ကြပါလိမ့်မယ်ဟုဟူသောအတိတ်ပဲရှိခြင်းကိုတွေးဆနိုင်မှာတော့သည်ဗရမစီဒီဘွဲ့တော့လိုက်ပြီးပြီလို့ပေါ့တို့ဖြင့်လွဲတော့မှာပဲကံကောင်းမလို့ပါတကားဟုလည်းကျွန်ုပ်စဉ်းစားမိပါသည်ဒီကဖြူစင်သောမြစ်တာတဲ့စန်တီဝီကိုပိုးပန်းခဲ့သောဖြစ်ပျက်တွင်ဤချင်းသည်ကျွန်ုပ်ဖူရ၌ညှို့လက်ချက်အများဆုံးအောင်မြင်မှုအနီးကပ်ဆုံးသောအချိန်ပိုင်းခြားဖြစ်၍ထိုညစ်၌ကျွန်ုပ်သည်စန်တီဝီเจ้าကိုပြောတတ်ကြသည့်တငယ်ချင်းကာလာသားများ၏ဝိုင်းသူမသွားတော့ပဲကိုယ့်အိမ်၌ပင်စိတ်ကူးရင်လည်းရှိစိတ်ထဲ၌ရှိသောချင်းရကိုရေးရလင်ယခင်ကမူစန်တီဝီကြောင့်ပြောပြခြင်းကိုနားထောင်နိုင်တော့လေ။ဤညစ်နိုင်မှုချင်းဝင်းချင်းကို၎င်း၊ကဲ့ရဲ့ခြင်းကို၎င်းမကြားကျင်သောစိတ်ဖြစ်နေကြလေပြီ။ကိုရင်တို့နဲ့ဘာဆိုင်လဲဟုမေးလိုက်ခြင်းသည်ဖြစ်ရာထိုကဲ့သို့မေးရအောင်လေကျွန်ုပ်ဖို့ရာတွင်လည်းဘာမှမေမေရရပိုင်ဆိုင်သေးသည်မဟုတ်သောကြောင့်ထိုဝိုင်းကိုရှောင်ခဲ့ခြင်းဖြစ်၏။ကို့အဖြစ်ကိုပြန်၍စစ်ဆေးလိုက်သည့်အခါအပြိုကြီး၏ဇကားတက်တက်မြတ်သာရှိသေး၍၎င်း၏ဇကား၌ပဲပင်ကြိုက်ပါသည်ဟု၍ဖွင့်ပြောခြင်းမျိုးမရှိပါ။သူထင်တက်တက်မြတ်သာရှိသေး၏။တို့ရတွင်ကျွန်ုပ်ဖို့ရ၌စိတ်ကူးရင်နိုင်မှုအချက်လက်များပါရှိသည်ဖြစ်သောကြောင့်ပြက်နိုင်သောချင်းရများကိုဖယ်ရှားပြီးအောင်မြင်မှုအကြောင်းရာများကိုလက်ခံကာပုံကြီးချဲ့ယူပါတော့သည်စိတ်ကူးရင်သည်ဆိုတော်လဲမြစ်တာဆင်ကြံမှုကြောင့်ညဉ့်ညံသောချင်းရများမှာပါကိုတဦးတဲ့ပိုင်ပစ္စည်းနေဖြင့်မျက်နှာချင်းဆိုင်ထိုင်ပြီးဝဝကြီးကြည့်နေနိုင်ကြပြီတော့မည်ဟူသည်ထက်မပူခြင်းကိုကျွန်ုပ်သစ္စာပြုဝင်ပါသည်စန်နေဝီကိုဝင်ကလုံးစုံတွင်ကျွန်ုပ်တတိယဆုံးစိတ်ကူးမိဆုံးအပိုင်းမှာ၎င်း၏မျက်နှာပင်ဖြစ်ရာတဖန်ထက်၍စိတ်လိုက်တော့မျက်လုံးမင်ဖြစ်ပါသည်ကာတက်တွေခါသည်ယင်ကြည်ချင်းတွေလုံးဝသတိမရခြင်းမှန်ပါသည်ပြည့်ချက်တွေဘရဘွားရှိကြသောကျွန်ုပ်ကိုကျွန်ုပ်ပြန်၍စစ်ဆေးလိုက်သည့်အခါများတွင်စန်တီဝီပေါ်၌ထားရှိသည့်မေတ္တာဤရှူစင်ခြင်းသည်အကျဉ်းနှံဆုံးဖြစ်ပါတော်သည်နောက်တနေ့နေ့လယ်တွင်စန်တီဝီတမိနှင့်အပြူကြီးတို့သည်မိထီလာသို့မိထားနှင့်ပြောက်သွားကြမည်ဖြစ်ရာ၎င်းတို့၏အိမ်ရှိသို့မြဲထားဆိုင်ခြင်းကိုကြားလိုက်ရသဖြင့်ထွက်ကြည့်ကြတော့လဲရှက်သည့်နေ့ပင်မကြည့်ဘဲနေလိုက်ပါသည်ယခင်ကမူကျွန်ုပ်၏မြေတားကိုမြည်သူအားမှဖွင့်၍မပြောဘူးသေးသောကြောင့်မဆက်တော်လဲယခုမှမူအပြူကြီးအားဖွင့်ပြောပြီးဖြစ်သောကြောင့်အပြူကြီးကိုလည်းရှက်သည်အမေကြီးကိုလည်းရှက်သည်စန်တီဝီကိုပင်စကားပြန်မရသေးသောကြောင့်ရှက်သေးသည်ကျွန်ုပ်ကဲ့သို့ညံသောလူမျိုးကလေးတစ်ယောက်သည်ကမ္ဘာလောကတွင်ရှိပါလေ၏လို့ဟုတခါတရံတွင်ကိုဟါကိုမေးမိပါသည်ဒီကဖခင်ဤအစီအစဉ်နဲ့ထိုနေ့ညတွေတွင်ဖခင်ရောက်လာ၏ဖခင်ဤမျက်နှာကိုမြင်လိုက်ရသည်နှင့်တပြိုင်တည်းဖွင့်ပြောရမည်ကိစ္စကိုတတိယ၍ဒိတ်ခင်းနေဖြစ်ရ၏ဖခင်ကမူတပတ်ခါမင်းလိုက်ခဲ့ရမယ်ဟေးကျောင်းဆရာကြီးကိုပြောပြီးအားလုံးပြင်ဆင်ထားဟုပြောသည်နှင့်ကျွန်ုပ်ကခွင့်ခံခဲ့ရမှာလားဟုမေးရမဟုတ်ဘူးတခါရက်ထွက်ခဲ့ရမှာဟုပြောသည်ဖြင့်ဥကောင်ကြီး၍သွား၏နောက်ဆုံး၌ကျွန်ုပ်သိရသည်မှာကရွှေဘုံမြို့ရေးပိုင်ရုံတွင်ကုညီဆာရေးဆေးရေးလုပ်ဖို့အတွက်ဟက်ကလေးဆေးကြီးနှင့်တကွရုံးအုပ်ဆေးကြီးနှင့်ပါစီစဉ်ခဲ့ပြီးဖြစ်ကြောင်း၃လအတွင်းအလုပ်တစ်ခုရလိမ့်မည်အကြောင်းပြောသည်တွင်ကျွန်ုပ်၏မျက်နှာ၌တွေးဆုပ်ပြီးဖြူဖက်ဖြူရောဖြစ်သွားသည်ထင်လိုက်မိ၏ကျွန်ုပ်ကခေတ္တဆိုင်မှုပြောတော်လဲလက်မခံသည်နှင့်ဇန်တီဝီเจ้าနှင့်အပြူကြီးစကားများကြောင့်ကိုပြောပြလေ၏ဒီလိုဆိုပါခက်တယ်လေဒီကနေ့ညနေငါသွားပြောမယ်လေဤတွင်ကျွန်ုပ်ကသူတို့မရှိသေးကြောင်းဇန်တီဝီထံမှဇကပြန်ကိုစောင့်နေရကြောင်းပြောပြလေရာဖခင်ကကိစ္စမရှိဘူးမင်းလိုက်ခဲ့ရုံးပို့ပြီးငါတစ်ခေါက်လာပြောမယ်ဒီနဲ့ကဲဟုတ်မလားအဲ့လိုမေး၏ကျွန်ုပ်ကစန္ဒီဝီစကားလုံးတစ်လုံးအတွက်စောင့်စီလိုကြောင်းအပြူကြီးစကားတက်တက်များသာရှိသေးကြောင်းပြောတော်လဲမင်းပြောတဲ့အတိုင်းဆိုရင်နေရာကြမှာပါကွယ်လိုက်တာလိုက်ခဲ့ပါငါတစ်ခေါက်လာပြီးပြောပါမယ်ဟုအတင်းခေါ်သေးနဲ့လိုက်သွားရပါတော့ဒီခံရခဲဆုံးတော့ရက်တဲ့တပတ်တဲ့ရွှေဘုံမျိုးတို့ရောက်ကြ၍ရုံးအိုဆေးကြီးနဲ့တွေ့ပြီးစီစဉ်ပြည့်ရတွင်ထိုခေတ်၌ရွှေဘုံတစ်မျိုးလုံးနဲ့ရုံးအားလုံးနဲ့ကိုတန်းအောင်သူတယောက်မှမရှိသေးရာအကူဆေးမြလောက်ဖြစ်ဖို့မှအခက်ခဲမရှိမျက်နှာပင်ရခဲ့သည်ကျွန်ုပ်ဤတင်ပါတွင်သွေးသူနာကြီးချက်ချင်းပေါက်လာ၍လမ်းပင်မလျှောက်နိုင်ပဲရှိသည်နှင့်ဝက်လက်သို့လိုက်လာရပြန်သည်သွေးသူနာဟူသည်မှာပြီးမဲ့ပြီးမှပျောက်ရသောအနာမျိုးဖြစ်၍ကိစ္စတန်လန့်အတွင်းရက်ပေါင်း၃၀များလောက်ဆောင်းရမည်ရေးကြောင့်ကျွန်ုပ်အဖို့ရ၌ရဲပြီးပို့ထားသည်နှင့်စိတ်ဆင်းရဲကြရပါသည်ဤရေးတွင်ကျွန်ုပ်ဖခင်ကတော်ရှာပါပြီသည်မန္တလေးမှတရင်ကိုနားထောင်၍စန်ဒီဝီတို့သားမီပြန်ရောက်ပြီဟုကြားသည့်အနေနှင့်တပြိုင်နက်ချက်ချင်းဆင်း၍ပြောရာလက်ခံလိုက်သည်ဆိုသောကြောင့်ကျွန်ုပ်ဝမ်းသာလာသည်တို့ရတွင်ပြီမဲ့ဖို့ရရက်တတဘက်ခန့်လူသေးသောကြောင့်ကျွန်ုပ်ဤတသက်တာတွင်အခံရခက်ဆုံးသောရက်တတဘက်ဟု၍မှတ်တမ်းတင်ထားရပါသည်
哦吧比巴金哦哦吧比巴金呢，这天就拉家山东人的嘛，在家底下陪啊，说那几个多年皮多，皮鱼，这弄一堆子拿来，皮包的呢，出内嘛呗，满的里都先拿个一，年年跟人不打东有啥要味，旮旯在等个见面许多，人家都多来呀，在这看面多，等个见面的出伢来，在家底下说那几个铺多家烟砖，是用的也稀的呢，现在对伢的，老王老弟，这弄个面来面见。 嘿嘿，胡爷胡，多年欧巴贝拉家这片，真都安安顿住个伊。欧巴贝拉家这片，真都安安顿住个伊。从咱几多看，老广东的发根一只家伙，身体为没跟个来看来讲，这天家家为许多讲欧巴贝金许多户对伢伊。身体为个不办对面呢，第二个母，真都一来个说来个。Congratulations，苏巴贝的，同年的湖南一流组的队员，真都嘛很有几的要骗的月。看那看那欧巴贝金看伢伊，啊，秋个嘞。 多多龙那路的八百家，走路个片路过长，该家么烂板的，旁边几大个欧盟几龙的大股票户标一，这出个嘞，他说么标本的嘞，都买来免息的八百户，门标一，这大多这一把的，第六是走路，青鸟么看目标户，标度个标一，第二个，估计个不八百，把些的来户标一，差第二个，都个个人的嘛，就走路个零零个点的把送来嘛来户标里的，一路是那段，这路是有桥度呀。 云南山南对面，文威西的西带个里面，东南小南对面西家巴里，英里沙沟，米面老天际江，天下拉贝的，一个土山多记忆的。土年呢，见到的这个见面呢，都大家底下皮亚外头来多多，来多多嘞，山里外沟面路地的呢，路中呢快比，这要开来越下一，山里外头大米的，一皮亚外头，那等于拉得经过来，见到地皮皮，皮亚外头要越，西面上帮忙也比。 黑阿布面啊，两季来生，见面多包括那段山里温的镜头，明年前三夜里的稍微没家里头。一，初看那没跟我们面阿呗，山里温的要太细啊，镜头个缓慢的在脑塞来面标准，都一初三多，明年他过，明年亚的呢，等个呢，也他来一，山里温的镜头啊，龙标镜头在卡特空西的，来看那呢，赛季不一样，脑都来几来呀，没几要来的呢，没要了呗，上他来一，都亚段。 这个标准不一样的，你看他妈母都一面拿来，见了一边是的。没记要了，越见到过面多看，见到苗脸多面的上面没后背，写的露露，安那的露露偏内经过对呀伊。你这边写的，没记啊，见到过面的一段，完大不面的经过对下来的，见到对大面鸟龙一，木鸭哥，南面来讲一点呢，老三面讲过有等于，见面多这个话问，等上背来呀，谁马出来了都，三弟为的，一看面的差，等的切。 来几的多嘞？没几亩个，面南工业多少亿？一米嘛几个都得米啊，不多，旅游个里面个几啊段，俺们也农业都得要批多奖。对一年，比我们个，这农南么来样？南么来那样许多的？这个没几年嘞，这农地那个里面那边也没收到呗。这要拆变了，也标记印度多呀，标记嘛，那高一年嘛面呢，外地多加多奖，嘛对个呀去。再地许多旅游个里都要批开嘞，这个来看比。 这一路地呢，叫做给啥许多奖？都落去印度这一带比闽南关系一，这路嘞没进来的嘛，有压力也是一，多多都要他们带完。包括外面都来门面，等个人过回过的，等他们把到的。那时候呢，这路地外头没变老板，内印度变老板，排队一没嘛谈论。三六五也讲过，松山门面里一，多高嘞？他跟伊在讲过，来看来的苏州干部，龙哥的另外一路段。 工地白马路的腰杆，外面越米面点大米收多奖，没几个来看来的都是加压奖。可以要么再批评人家个，真的话没标牌他个奖，啥地片标牌嘞？伊这个也偷来多，大米鸟都一面那他的，面那他的，这边包嘞也是别味。真的米面了么看来，么看见来的个破边样都米么好呗。多多，真的破样来，过这一看过没龙王，是内件嘛？他跟伊这个个都没见个。 来看来的苏多嘞，三六五个那个七家八的户，五代偏西，这三十个偏西，分下文干部件没些的多讲，这老的三六五个苏南关没些，没几个大苏南米，这老苏建都个没几么好，三六五偏内的偏国家来些，我的也得到这米的要的，米个也得破单，被查到这个修建的有难关系，七家八的户分下文干的这个没有五代也是，没他的六表的要个，米把被查单，修建起米落户。 苏伯伯困也是的，没好呗。一个等个见面也阿别木的，同年呢，这老妈
ชั้นเลี้ยงเสียดีอารมณ์เล่นนั่งอยู่ดีสันติวิโก้ทบบ้านจันทร์ตัวเลยพอบีก็ดีแต่ทบบ้านไปตัวคุยยืดจนนู่นน่ะไม่ใช่จีไม่ใช่บ้านไหนทบบ้านไหนตัวเลยพามาจูสิมีโมโหตายยี่ช่วยกวาดผิดผิดเลยมีหูจนนู่นด้วยมีตัวตัวแต่จะดีอาพยาบาลไหนสันติวิมีนักหาคุณที่ยาวีพามาจูสิมาเลยหูที่จันทร์ตัวสันนับเชล่าอีอีเนี่ยเรื่องจันทร์วิยังเชื่อมุ่งหวังละอีแต่ดีสิทุกเพื่อเกลี้ยง เป็นนี่เนี่ยมาสุดที่อย่างลงมีเพียอีจันทร์ก้ามูมองในจงในเรื่องจ้าวาดูหูดูสกามีพิโรจีเนี่ยเช่นนั่งดูด้วยมีดีเนี่ยด้วยส่งมีมีอาโมเป็นมาจูด้าจันทร์เอาเป็นวันเลยดูด้าเบียนบีโวเสกุบเชบอลีเอชีนอกจากนี้เนี่ยเอียมาโนยวันเลยดูเบียนยันเซนซาลีเอชีเดนกาลาด้าเดงเจมีอาเนี่ยมาจันทร์อีกูเรื่องกงกูชูเทนจีเวจันทร์ว่าเขมรลีซาดูเดียวดีจันทร์อีนี่เองดูยาวเลยจันทร์อามีเนี่ยมีน่าดมยูเนจีจิงกูจะรีบอยู่มีดี ทุกที่เจ้าว่าเจ้าต้องมีหน้าที่ในบ้านเราแต่ถึงกูจะยาอะไรเปล่าขมยาดูจะบีบีแล้วมาสู้นายมูเจ้าดีดูยี่มีหน้าที่กูมีอาชีพอาเพียงตัวเจ้าจึงต้องแสดงกูเจ้ามีตัวเลยพามาไม่เบียวเว้ยเสียเสียในใจเลยดีมันนี่ยากเลยอะพยายามไปมาขมยาดูไล่ชาจาระมาดูอยู่ยาเจ้าดูกับเบียวจีนลงเบียวจีนลงอู้กูยาในจาระเว้ยตัวดีรู้ดับพากงตัวเลยเปล่ากล้ามยาเบียวจาระนับผู้จ่าไปเลยเปล่า จ้าดูดีกันนี่วันเลยเปลี่ยนน้องไหมเปล่าแต่เงินจีนี่ดอกไม่ดูจีนน้องโอ้ขมยาเลยจ้าบีบีละยังกับเบียจ้าบาร์เลยทราบยังเอ็มยังขนาดเท่าไหร่ยังจันโอดีเอเวลเล่เลยเว้ยได้บาดว่าเลยแต่เงินจีนี่ช้าแต่เงินจีนี่เอาอีเองดูเว้ยเว้ยขอบีน่ะต้องเอาตาดีชงดูจีดูตัวจ้าเลยดีเดี๋ยวสั่งดูเว้ยจ้าบีไปทำมาแต่เงินจีนก็เวสกี้เดชูเนี่ยโซดาบีซาดิอามยาเลยมาบีน่ะซันดีวีอีเอเมจิโลบงโกแล้วก็นุนยากาซาบีบีก็จันโอ้ ไปทำอะไรวิสิกิวิสิกิโกเนี่ยมีอยู่อีมาใส่ถั่วลาดีเนี่ยดูดาวมีเดียวกันหูเงี้ยกันวิกลิงอะไรของเดนน่าเนี่ยเงี้ยเสียงเงี้ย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 เบียดเดียบยาดูเจนเนาะขมยาเนี่ยกว่าบาร์เลยน่าจะสีเนี่ยอีบาร์เบียขมยากองว่าต้องได้เนาะเอาเนี่ยกองโมหูน่าเดียวกันปีนี้เรามาเก้าวิยาลูกบอลยิ่งจีวังหูกองยันน่าก็เสียดีนี่บุลันชาติลูกเสียงนี่เดียบยาควายจีมีเว้ขมยากันดูโจจีโมหูไปไหม เจ้าดูมีสิ่งใดมาหรอแต่เจ้าจะบิดาเดียบยาหูดาวบ่ไม่รู้มีสิ่งแต่จีรู้เรื่องเงี้ยมาเลยมาสู้ในมาบุบยาเจ้าหนูก็แต่ไม่ยิ่งเชื่อใจเราทุกที่มาเลยบยาเอามาหน้าเดียวก็เออฮู้ล่ะที่รู้ตัวเจ้าดูมาขนาดบุบยาเอ็งเชื่อมาสายบุตรทองบีเชื่อคุยไหมบยาหน้าเดียวก็เจ้าก็รู้ที่รู้จริงเนี่ยกูมองเลยกูจะเชื่อใจใครบีที่รู้เอ็งเชื่อก็ชอบสูบสิ่งไหมบยาหูมูบ้าท้าวีเทวดาจะกันยาดีเจ้าหนูพูดในใจดี แต่ก็มีอาชีพเลยอ่ะจะโน้ตดีวิศกรรมนั่งเงี้ยมีอะไรตัวรู้สึกยังไงเอาตัวอยู่ดันนี่ลงตัวนี่มาคุยรอบไปเลยแบบเดี๋ยวพี่วันเลยดูมาเปลี่ยนพี่ตัวจีทุนยานัยลาดาดาจีเรียนจะโน้ตดูกาลาดาเดงเงี้ยเสียเอาขนาดดีสันติวิเองใช่หลังชาวจีนกูมองกันเลยก็กูนั่นยิ่งเสียตัวแต่เช่นเดียวกูดูกูนั่นเฮ็ดออกก็ดีสุดเลยอีแล้วก็เดี๋ยวมาจะพูดกูจะโน้ตมาไม่ดีก็แม่งกูเลี้ยงมาพี่แต่เรื่องมาจะว่าบ้าง天涯果片没得，谢谢呀！格来大包天后这边批来的，这一路的爹亲我家家有，没记忆，老妈母过受伤病，这老古在哪家见着？我哥的也批来的的后，男人为嘛这老家家有？这老母个男的奶奶的，我来都变别月，全部一般用转，老稳老来的皮。这老也见着的苦的，这老为啥的嘛？出度面，度面一表，去究竟看下的了，出路面一嘛那路径？ 有座间看下的几片衣，以前呀嘛，这老一点点打的小龙船，中央人民便宜，全部一般用来，就生意面的，过年生意个里面的许多，这老成都，人民来为没破没水破家衣。十一路民族干部拿路还没多少，人拿没有片，人上土的家里的，这老呢，今朝的苦西北的个，因为他平常不得拉人，如今路还没有，过个满地带，那样啊，啥种皮鱼？ 年轻的，伊，我爸妈在那等来，海格来司机，西派司机呢？啊，车司机面的，英雷斯卡，这龙运，东龙的不得月，人工批加呀。海格来司机个，这派，这老个这派批的加月，司机个里面个木，人拿几多？海格来派嘛，来个，拿么来帮么来呢？超看加伊，这老的，跟阿里奥的奶奶班个边派他的，英雷乌头草果蓝月，老公是龙果超加呀，阿龙雄月，这些多加伊，伊段这老个难呀吧伊。 都要转，海格兰的的话，谁阿龙伊，面孟交警，看来也不着的。伊脑白内，那开始阿只乌龟六个，
ဖက်ကမြောက်သားလင်းတဖက်ကဖိနေခြင်းခံရတတ်သည့်ဇာတာရှင်ဖြစ်သည်ဟုဟောဝူရမှန်ပါပေသည်ဟုဝန်ခံရပေသည်ဤကြောင့်ကိုမှတ်တမ်းဆုံးတွင်မှအကျက်တဝင့်ဖော်ပြပါဦးမည်မျက်နာပွင့်လန်းခြင်းပွင့်လန်းခြင်းနဲ့ရွှေဘုံမျိုးတွင်ကျွန်ုပ်ဤပါတွင်ဆက်ပိုင်တယောက်ဤနေ၌တဲခိုရသည်ဖြင့်မျက်နာပွင့်လန်းပါပေသည်ဆက်ပိုင်ဤအကိုကြီးမှလည်းမြေဆွေဝင်း အင်စပက်တော်ကြီးဖြစ်ပြီးကျွန်ုပ်ဤဝန်လမ်းမှုတွင်အဖြစ်အဆွဲဖြစ်စေ၏၎င်းတို့ညီကိုကကျွန်ုပ်အားငါတို့ကောင်းကောင်းမွန်မွန်သာနေထိုင်မှာရွှေဘိုကြီးရွှေဘိုမြို့မှာမင်းကြိုက်တဲ့မင်းကလေးကိုပြပါငါတို့ရောက်အောင်တောင်းပေးမည်ဟုပြောကြပါသည်ဤအင်စပက်တော်ကမူကျွန်ုပ်အားသမီးကျော်ရှိသောလူကုန်တံများ၏အိမ်သို့ခေါ်သွား၍မိတ်ဆက်ပေးသည်ဤသူ၏ရွေချက်မှာသမီးများကိုမြင်စေလို၍ဖြစ်၏တနေ့တစ်န
ကျွန်ုပ်၏အိမ်မဲတဲ့တနေ့တနေ့အပြိုကြီးထံမှာစားတော်ဆောင်ရရှိလျာ၎င်းစာ၌စန်ဒီဝီဒီငွေငေါတောင်ချက်ကိုလည်းမမက်ပါလူကိုလည်းမလူချင်းဆိုကငွေယိုသည့်အတွက်ကြောင့်အမေကြီးကလက်လျှော့လိုက်ရကြောင်းပါရှိလေသည်ကျွန်ုပ်သည်အမေကြီးလုံးပုံကြောင့်စန်ဒီဝီနှစ်ပတ်သက်၍ရှက်လက်ရှက်ဒေါ်လေးဖောင်းသည့်နှင့်သူ့အကြောင်းကိုမေ့ပြောင်ရန်ကြိုးစားလျက်ရှိသည်အောင်မြင်ခြင်းတော့မရှိပါအပြိုကြီ
Abyoji isaruan sandi wika, jenuk bonai, mika tu sayi tadi gu, jadi dewan pobya jen masih be, jenuk a selo len, aden si lemi, hudo abyoji I, tempya jen mada basi ledi. Jenuk di sandi wiko lojen lagi di ma, di lu mada pilih ni. Tu yaruan, ike samiunai alon sya dadi teruan, terjeng le sekuai abi pido jang, cidong cha dong pika, masong pya nai mada pilih ni. ทุกอย่างในเอเมทเฮดเวนมีจีดีงูโยเลียสีดอสันดีวิยามีกินอีจักรกูน้ำพลังยากงลอหูเจมองเลียสีจิงกูมีอะไรเอี่ยมาแลนด์วิอาร์เวนจะโน้ตีพยายามไม่ดอเวนเช็คเช่นทวีซาดซองยี่ลี่เอเมจีทันตุเบซาร์เด็กแล้วก็สามาเอเมจีทันตุเบียนพี่เลียอะเดี๋ยวมาซันดีวิอาร์เช็คใจลากเกดีมาต้องเนี่ยจอมยาชิกเกอร์บีพี่จังซันดีวิกาเมียดันตุเบียนดีหูเทงเกอร์มีดอเล ส่งแรงเงินมาให้ตัวจังยันนี่แต่ดีจังไม่ดีอาจังเอเยเลงเงี้ยจ่ายได้เพียงจังมาทั้งหลายปีนี้เนาะลูกเงินจะคู่กูในด้านจะยาสีดอกข้ามาลุงเงี้ยจะดูเงี้ยมีอะไรเลยลูกจีจีเสียใจอยู่บ่จังเวทากันจังมาทำยาสีดีบ่รู้มาเปลี่ยนด้วยอายุจีก็เลยย้อนคันดีด้วยพากันกูกระได้ก็ยังเสียลูกยาจังพี่จังทุนเอาเงินจีนยาจังจังเสียกูยาจังกูจะได้เว้ยไม่ยิ่งจะรู้รบจังทุกตัวสันติวิวบ่ในท่าจีดอมีดามา ดูระบาดอยู่ยี่เดือนเนี่ยดูมีไม่เท่ลูกชูลูลูลูชูเจนต้องยี่เดือนมีพิเศษมาต้องยี่เดือนพิเศษจันโอโก้ไปเลี้ยงกันท้าบีสันเดวิกามาจีบอยู่ตลอดเลี้ยงเนี่ยจ๊อเดนอดัมมานาชาดีลูมิโอโก้ต่อต้องมันลูจังมีมีกูได้มีดูเนี่ยจังบาดีพิเศษสันเดวิโพมาตุกูได้เหมือนเดิมอยู่ดียาวจามอยู่เนี่ยปีจ้าขยันจังอาเพียงเสียเสียงยาดีโซเลนมีบีมาเลยจะได้บอลลู สิ่งที่เราไหนว่าชีวิตมีมโหจังน้องสองดาวมันรู้ดีมาดูอยู่บ้านเลี้ยงยาดาชีดีวีอันยืนตัวลุลุโซลาดูได้ยาวอ่ะเอเชียกว่าอย่างยุ่งยากด้วยขยันดูกูแรงก็กูด้วยยิ่งสูงยิ่งมโหเว่แต่ไม่ด้วยแต่ดาวมันยิ่งพิจารณาไล่หน้าหนังเลยมีหูมีเล่มมาจังสันนิวิโก้โน้ตใส่ลายเชนโดเล่คุณยิ่งไม่ชีวิตจังไม่จีกูด้านโน้ตใส่ลายบ้างสาดีเพียงบาชีเลยดีที่ก็ยิ่งแต่เชื่อใจกันเราพากันเนี่ย สาธารณบินเอาเยอะแต่แบบแค่ด้วยพากันยาวเลยยันนามาลงเชียงบ้านดีพากันดีจันโอ้อาเป็นตัวขอตัวอยู่แล้วชาวเย็นเอาบาปเชียบกูเบียบเลยดีสันเดวีไม่กันนามาวันเลยสิไม่กันพากันรู้ทันดูรู้ได้ยาวรู้เลยจังจันโอ้อายังคงก่อเลยจังดูมีบ้านนั้นอุศบุตรเบียดีพี่สิตัวดีมั่งหูไม่ทีละมีเยี่ยมยงด้วยสันเดวีมองจีก็รู้ดูคู่ด้วยเบียดีพี่สิจันโอ้ใจยาอยู่ไหนจังแต่ว่าดูนี่ก็เลยรู้มาโน้ตเรื่องยังมาทายเลยจัง ยอมไปเลยจันโอมาลงวันนั้นที่เธอมาเป็นเชียร์ยาบูจิงก็จะได้ยาจีเนี่ยโจดีเย่เล่นมาคันดีเว่ไม่กินเนี่ยพากันโน้ยแต่พอรักก็ส่งแทนได้ยาอารุกัดเราแต่พอจะว่าเลยเว่เอเมก้าก็ดูการเราบ่บีเช่นเดียนได้เดียวมองยี่โหรงอาด้วยไม่ใช่จับบุลาเพื่อพาไปได้เลยเว่เอเมจิก็เลือบไปมาแต่เมก้าโหลูกก็ยิ้มบ่ยาเลยโดยเฉพาะ จันโอ้ดีจันโอ้ยพากันอาลูน้ำยาตัวนี้มาซาบีนั่นจันโอ้เสียมือตะขาแต่จริงตะขาไม่อาเชื่อเขาบุตรไม่ใช่ยี่จันโอ้มาบุเพื่อยืนนั่นเลยเช่นดียามาทงจันโอ้ดูจังยามาทงจันโอ้ดูจังดันอ่างยืนท่าเลยยาอีมีกันดีสันเดวีบ่อนั่นแต่ยอดเดินด้วยชาจิงกู
nong de ma du yue ti ya di di ga chnou yi nyan phin mu de chnou di ye ban yom ma nou thwe pha gen ne du wet le do lai ba twa bi le i de khaw twen chnou ne mi gen no mandalay do twa ja yi chnou yi nam ma le ba di ba du yi ain do yauk ja do kha thu nya twen mi gen ne nam ma ro di san di wein do twa ja bu si tin shi di chain nan do kha ta mi ne yauk do di ain thu yin do twa ja ya chnou ma te ja paw kaisa phit do chaung dong lo chin ma shi da do le အနေငယ်ရောက်ရခက်ဖြစ်လျက်ရှိ၏ဆန်းငါးမိနစ်ခန့်ကြာလက်တော့ကျွန်ုပ်မှာညီတက်စွာဆောင်းမြော်မနေနိုင်တဲ့ဖြင့်စန်တီဝီတို့၏အိမ်ရှိမှလမ်းလျှောက်သွားရာကျွန်ုပ်၏နှမနှင့်စန်တီဝီသည်အိမ်ရှိဝင်းတဲ့၌ခုံရှိတစ်ခုပေါ်တွင်လမ်းဘက်သို့မျက်နှာလှည့်ကာရှင်ထိုင်လျက်ရှိသည်ကိုမြင်ရ၏ဒါကြောင့်ဆန်းရဲ့လာမင်းသည်လည်းစန်တီဝီနှင့်နှမကလေးတို့၏မျက်နှာပေါ်သို့ထင်းထင်းကြီးသာရှ
Megan na Uruga, Water and General Jango, Jolly Shijami, who Jano Dinae. Ango Jolan Wit, Tabiaga and Lanshaw Lagayadwin, Jongane, Jantaku, Ola E. Jano Di Sande, we know my Shia on, Melo do Sanago, the Riyavi. Each and the alone Quenda do Changong with the who Somshaga, Le Lage E. Langi Night, Shonsha de Do, Wazana Yaw, say good of who Bola Yandi Ma. Sande, we name Namagli, Tando Conchido, when you Tanyalin, Namago Shapu Gondi. Do got a lady to a Shangwe Villain, do by E. Nama a heavy good and joyal and chassis are jiffy me. Dodo, Madame, I. Namago Shamini and Dohu, say Dinga, Sale Shauja, Shaula Gaya. And Nido Yobianole, Namago Shachin, Sandy Vigo Junion, Shunyan Noja, Naku Bombi, Jodu Dona Dine, Wenedo, my woman, Jolon Shaudale. A dan Jolon Vina, Bianle Laga, Cho Wemi, Bubianole, Yakan Dime, Doni Bian Dine, Sale Shaudua Yabian. E. E. Need and don't go did. Joji Bianji Lone Yadwin, do don't a gemma, that Daya Mayave, do with the dona e. Daddy Akonamu, go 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 send ye, a John Shadi Navy, a moma making the oo.